မင်္ဂလာပါရှင်ဒီတစ်ခါမှာတော့ဒေါနာ TV ရဲ့တက်မတော်တွေကစကားသံအစီအစဉ်အနေနဲ့လေကြောင်းရန်ကောက်ွယ်ရေးတက်ကစစ်တီတဝူရေးသားပေးပို့လာတဲ့စာလေးကိုဖတ်ပြပေးမှာပဲဖြစ်ပါရဲ့ရှင်ကျွန်တော်ကလာကတာ2031လေကြောင်းရန်တက်ကစစ်တီပါကျွန်တော်တို့တက်ကတရေးဖို့ကြီးဖေတအောင်အကြောင်းပြောချင်ပါတယ်တရေးဖို့ကြီးလင်မယားဟာတရင်မှုနဲ့ပိုင်နေဆိုပြီးယောက်ျားရောမိန်းမပါတက်မှာချဲလင်းနေကြပါတယ်တရေးဖို့ကြီးဟာအယက်သမားဖြစ်ပြီးတာဝန်ချိန်တွေမှာလည်းမူးနေတတ်တဲ့သူပါကျွန်တော်တို့စစ်တီတွေကိုကိုထိလက်ရောက်ထိုးကျိတ်ပြီးတန်းစီချိန်တွေမှာအရာရှိရောစစ်တီပါမကြံမူပြီးဆဲဆိုတတ်ပါတယ်စစ်တီရဲမေတွေရဲ့ရိခါဆွေငွေတွေကိုလည်းပုံမှန်ပေးလို့မရှိသလိုစစ်စီရေးနေတွက်စရိတ်တွေကိုလည်းပုံမှန်မပေးပါဘူးတမတော်ကပေးတဲ့အာမီရန်အရက်ပလင်းတွေကိုသူ့အိမ်မှာထားပြီးတက်ပြင်ပကဆိုင်တွေမှာပြန်လဲရောင်းချကအကျင့်ပြတ်ချစားနေတာဖြစ်ပါတယ်ရဲမေတွေကိုလည်းတရင်မှုခိုင်းနေဆိုပြီးနေ့စဉ်ဖတ်ထိတ်တွေကိုသူတို့လင်မယားနေရာရရေးခိုင်းစားနေကြပါတယ်တရေးဖို့ကြီးမိန်းမလုပ်သူကလည်းတရင်မှုကြော်နဲ့ပိုင်နေငါပြောရင်ပြီးတယ်ဆိုပြီးသူနဲ့တဲ့တဲ့ရဲမေတွေကိုသာမျက်နှာသာပေးပါတယ်မတဲ့တဲ့သူတွေကိုတော့ခွဲခြားပြုတ်ဆိုတတ်တဲ့အကြည့်ရှိသူပါတရေးဖို့ကြီးကိုပေးကမ်းပြီးနေပြီးတော့စီလန်းကြုံဂိတ်မှာတနစ်ကျော်ဂိတ်ထိုင်ပြီးငွေရှာပေးနေတဲ့နိပညာကျောင်းရှင်ဘိုလေးတဦးရဲ့မိန်းမကိုတော့အယမ်းမျက်နှာသာပေးပါတယ်အဲ့ဒီလိုအကြည့်ပြတ်ချစားနေတဲ့သူမျိုးကိုတရေးဖို့ကြီးတာဝန်ဘာလို့ဆက်ပေးထားတာလဲဆိုတာမိကွန်းထုတ်เสียရပါပဲတမတော်ကလားစာနဲ့ရိတ်ခါမျောစားနေရတဲ့ကျွန်တော်တို့စစ်တီရဲမေတွေအပေါ်ခေါင်းပုံဖြတ်စားတောင်းနေပြီးအထက်ဖားအောက်ဖိလောက်ရက်တွေကိုလက်မခံနိုင်လို့သတင်းစကားပါရခြင်းဖြစ်ပါတယ်။ဒါကိုအများသိအောင်တင်ဆက်ပေးပါလို့စာရေးသားပေးပို့လာပါတယ်ရှင်။ကျမတို့အစီအစဉ်ဟာတမတော်သားတွေနဲ့တက်မိသားစုဝင်တွေရဲ့အခက်အခဲကိုအများကသိအောင်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။တမတော်သားအရာရှိစစ်တီတွေအင်အောင်တဲ့ရဲမေတွေအနေနဲ့ကျမတို့အစီအစဉ်မှာပါဝင်ကြည့်ရင်မက်ဆေ့ဘောက်ကနေတစ်ဆင့်စာပေးပို့ပြီးပါဝင်နိုင်ပါတယ်။ပေးပို့လာသူတွေရဲ့အချက်လက်တွေကိုကျမတို့အဖွဲ့သားတွေကလှုပ်ဝက်ပေးထားမှာပဲဖြစ်ပါတယ်ရှင်။